ဂျပန်ကုမ္ပဏီ Fuji Farm လက်အောက်ကတိုယာမောင်းကမီကယ်ဆေးကုမ္ပဏီကကိုရိုနာဗိုင်းရပ်စ်ကုသဖို့အဖီဂန်လို့ခေါ်တဲ့ဆေးကိုတတိယအဆင့်စမ်းသပ်မှုအဖြစ်လူနာရီမှာစတင်စမ်းသပ်လိုက်ပြီးဖြစ်ပါတယ်။အဖီဂန်ဟာခနာကိုအတွင်းတုတ်ကွေးဗိုင်းရပ်စ်မပွားအောင်တားပေးနိုင်တဲ့ဆေးအဖြစ်ဂျပန်မှာအသေးအမှတ်ပြုခံထားရပြီးအီဘိုလာဗိုင်းရပ်စ်အတွက်လည်းစမ်းသပ်ထားတဲ့ဆေးဖြစ်ပါတယ်။ဒီဆေးကဗိုင်းရပ်စ်ပြန့်ပွားစေတဲ့အန်ဇိုင်းကိုတိုက်ခိုက်ပေးတယ်လို့သိရပါတယ်။ရေဘူးရအမည်ဖာဖီပါရာဗီယာလို့တည်ကြတဲ့ဒီဆေးဟာပထမနဲ့ဒုတိယအဆင့်စမ်းသပ်မှုမှာရလဒ်ကောင်းပြတဲ့အတွက်ဆေးကုမ္ပဏီကမလအစောပိုင်းမှာဆေးတွေတိုးထုတ်ခဲ့ပါတယ်။စမ်းသပ်ဆေးဝါးတွေဟာလူနာအတွက်ဘေးအန္တရာယ်ကင်းပြီးလူနာကိုအကျိုးပြုတဲ့အထောက်အထားတွေရှိရပါတယ်။အဲဒီတော့မှသာဆေးကုမ္ပဏီတွေကစမ်းသပ်မှုတတိယအဆင့်ကိုသွားရပါတယ်။ပုံမှန်အားဖြင့်ဒုတိယအဆင့်စမ်းသပ်မှုမှာတည်းနှစ်ချီကြာတတ်ပါတယ်။ဒါပေမဲ့ဒီလိုကရောကစိုက်နေတဲ့ကမ္ဘာနိုင်ငံတွေရဲ့အစိုးရစီးမင်းထိန်းသိမ်းသူတွေကစေစားမှုကာလကိုလာသူမဟုတ်တင်းပန်းလောက်နဲ့ကြာချိန်နေနိုင်သမျှနေပြီးမြန်ဆန်လာအောင်ခွင့်ပြုတာတွေရှိလာပါတယ်။ American FDA ကလည်းတချို့ဖြစ်စဉ်တွေမှာအတိလိုလုပ်ခဲ့ပါတယ်။အခုစမ်းသပ်မှုကိုဇွန်လကောင်အထိလူနာတရားမှစမ်းသပ်မှာဖြစ်ပြီးအချက်အလက်တွေစုမယ်၊လေ့လာမယ်၊ပြီးရင်အတည်ပြုချက်ယူမယ်လို့စိတ်ကုမ္ပဏီတာဝန်ရှိသူကပြောပါတယ်။ဒါပေမဲ့တရိတ်ဆန်နဲ့စမ်းသပ်မှုမှာစိုးကျိုးရှိတဲ့အတွက်အခုစမ်းသပ်မဲ့အထက်ကုန်ဝန်ဆောင်တွေတော့မပါဘူးလို့သိရပါတယ်။တရုတ်နိုင်ငံမှာလည်းဒီစိတ်ကိုလူတွေမှာနှစ်ကြိမ်စမ်းသပ်ပြီးဖြစ်ပြီးလူနာတွေဟာပြန်ကောင်းလာဖို့အချိန်သိမ့်မြူလိုက်ရတာကိုတွေ့ရပါတယ်။